အခုလေးလာမဲ့ဟာကဘာလဲဆိုတော့တတိယမြောက်ပြေးအခရာဖြစ်တယ်တတိယမြောက်ပြေးအခရာရဲ့အတန်ထွက်ကဂေါမြန်မာလို့ဆိုရင်ဘလို့အတန်ထွက်မလဲမြန်မာလို့ဆိုရင်ဘယ်အခရာဖြစ်မလဲဆိုရင်ဂေါဂါငယ်အခရာဂါငယ်ဆိုတဲ့အခရာဖြစ်မှာပေါ့နော်အဲ့ဒီဂါငယ်ဆိုတဲ့အခရာကဂေါလို့အတန်ထွက်တယ်နေပါလီမှာဂေါပေါ့နော်ဒါကြည့်ကြည့်မယ်ဂေါမောလာဂေါမောလာဂေါမောဂေါမောဂေါဒါ ဂေါဒါမြည်နော်ဂေါဒါဂေါမောဒါဂေါမော ဂေါမော ဒါကဂေါမော်လာ ဂေါမော ပ လာ န်းတွေဘာတွေစိုက်တဲ့ဟိုခွက်ပုံစံလေးပေါ့နော်အဲ့ဒီဟာကိုဂေါမော်လာလို့ခေါ်တယ်အဲ့တော့ဂေါကဘယ်ဟာလဲဒါပေါ့နော်ဒီဟာလေးဒါပါလေဂေါကနည်းနည်းတော့ဟိုဖြစ်လိမ့်မယ်နည်းနည်းဟိုရှုပ်တယ်တော့မဟုတ်ပါဘူးဒါပေမဲ့ကြည့်ကြည့်မယ်နော်ဘယ်လိုကျွန်တော်ဒီဟာလေးကြည့်လိုက်မယ်ဂေါကအဲ့လိုဆင်းမယ်ပြီးတော့မှအဲ့လိုဆွဲမယ်ပြီးတော့မှဒါလေးပေါ့နော်သူတို့ရေးတာကြည့်လိုက်မယ်နော်ဂေါဂေါဒါကဂေါတဲ့အဲ့ဒီဟာကျွန်တော်ပြန်ရေးပေးလိုက်မယ်နော်အရင်ဆုံးဒီလိုရေးမယ်ပြီးတော့မှဒီတော့ချောင်းဆွဲမယ်တက်ဆွဲပေါ့လေဂေါဒါပါလေဂေါဒီဘက်ကနေမြန်မာမှာဆိုရင်တဝေတူဂါငယ်ဆိုတာရှိမယ်ဂါငယ်ချမောက်ချပေါ့နော်ဂေါဒီဂေါဆိုတဲ့အတန်ထွက်မယ်နော်โอเคဒါပါလေဂေါဟုတ်ပြီခမ